တဝါလီခံနေတဲ့ဂျာမနီနိုင်ငံဒုတိယကြီးဆုံးလေကြောင်းလိုင်းတစ်ခုဖြစ်တဲ့အဲဘာလင်လေကြောင်းလိုင်းရောင်းချခြင်းနဲ့ပတ်သက်ပြီး EasyJet Lufthansa လေကြောင်းလိုင်းတို့နဲ့ဆွေးနွေးမှုများလုပ်ဆောင်နေရလို့သိရပါဗျ။အဲဘာလင်လေကြောင်းလိုင်းဟာဆက်လက်ပြန်သက်မှုများလုပ်ဆောင်နိုင်ရန်အတွက်ဂျာမနီအစိုးရထံမှယူရိုတန်150ချင်းငွေရယူထားပါဗျ။ EasyJet Lufthansa နဲ့သဘောတူညီချက်ရရှိခဲ့ရင်သူ့ရဲ့ဝန်ထမ်း80ရာခိုင်နှုန်းကိုကူညီနိုင်တယ်လို့အဲဘာလင်ကပြောပါဗျ။အဲဘာလင်လေကြောင်းလိုင်းရဲ့လုပ်ငန်းအစိတ်ပိုင်းများရောင်းချမှုနဲ့ပတ်သက်ပြီးလေကြောင်းလိုင်းနှစ်ခုနဲ့ဆွေးနွေးမှုများကိုအော်တိုဘာလ12ရက်နေ့တိဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်လို့သိရပါဗျ။နောက်ဆုံးသဘောတူညီချက်ကိုတော့ EU စီကံထိန်းသိမ်းရေးအဖွဲ့ဝင်များရဲ့သဘောတူညီချက်လိုအပ်မှာဖြစ်ပါတယ်။အစောပိုင်းကဗြိတိန်လေကြောင်းလိုင်းရဲ့မိခင်ကုမ္ပဏီဖြစ်တဲ့IAG မှာအဲဘာလင်လေကြောင်းလိုင်းရဲ့လေလံကိုဆွဲယူဖို့အတည်ပြုခဲ့ပေမဲ့ Lufthansa လေကြောင်းလိုင်းမှာအဓိကအနိုင်ရသွားမယ်လို့မျှော်လင့်ရပါတယ်။အကယ်၍နောက်ဆုံးမှာ Lufthansa မှလေလံရရှိခဲ့ရင်တော့အံ့အားသင့်စရာမဟုတ်ဘူးလို့ IAG အမှုဆောင်ရရှိချုပ် Will Walls မှာလေကြောင်းလိုင်းလုပ်ငန်းဆွေးနွေးပွဲမှာပြောကြားခဲ့တယ်လို့စက်တင်ဘာလ26ရက်နေ့ BBC သတင်းမှာဖော်ပြထားပါတယ်။ကျွန်မအီခန့်ဖြူပါ။